Time fashion နဲ့ထွက်လာတဲ့ The War of Mary Carey. အိမ်တော်ကြီးဖောက်ပြန်မှုတွေဟာနိုင်ငံတိုင်းမှာရှိနေရမို့အိမ်တော်ကြီးဖောက်ပြန်တဲ့ကားတွေဆိုရင်လေပရိသတ်ကဝက်ဝက်ပွဲအပိတ်ကြပါ යි. အိမ်တော်ကြီးဖောက်ပြန်တဲ့ကားတွေကအကောင်းဆုံးတစ်ခုလောက်ပြောပါဆိုတာနဲ့ The World of Mary Carey ကိုပဲအားလုံးကပြင်းပြင်းမိကြမှာပါ။မင်းသမီးဟန်ဆိုဟီကိုဒေးဒီကျဲမင်းသမီးတလက်ဖြစ်စေခဲ့တဲ့ဇာတ်ကားဖြစ်တဲ့အပြင်အသက်50ကျော်မင်းသမီးကြီးခင်ဟီအေးရဲ့အရွယ်တင်နှုတ်ပြုံမှုနဲ့တဘာရပြောင်ပြောင်းတဲ့တရုပ်ဆောင်ချက်တွေကြောင့်လေဒီဇာတ်ကားပရိသတ်ရင်ထဲမှာအပြည့်အဝနေရာယူနိုင်ခဲ့ရပါ။ဒါကြောင့်ဒီဇာတ်ကားကို Time Fashion နဲ့ပြန်ရိုက်မယ်ဆိုတဲ့အချိန်မှာအားလုံးကအသက်ကြီးပေမဲ့မပြည့်စည်သေးတဲ့အလှပိုင်ရှင်လေးဖြစ်ထက်မြက်ပြီးအောင်မြင်တဲ့မိန်းမတစ်ယောက်ရဲ့ character ဘယ်သူဖြစ်လာမလဲဆိုတာနဲ့ဘီလိန်ဆိုပေမဲ့မမုန်းရလအောင်လှတဲ့ဟန်ဆိုဟီနေရာမှာဘယ်သူတရုပ်ဆောင်မလဲဆိုတာအထူးစိတ်ဝင်စားခဲ့ကြပါ යි ။မင်းသမီးဟန်ဆိုဟီနေရာမှာထိုင်းနိုင်ငံရဲ့ထိတ်တန်းမင်းသမီးတွေလည်းဖြစ်အလှပကြီးလေးတွေလည်းဖြစ်တဲ့ Mind Javi ကနေ Biofan တို့ကိုရထားခဲ့ရမို့ပုံပြီးစိတ်ဝင်စားခဲ့ကြတာပါ။သူတို့နှစ်ယောက်လုံးကထိရက်စရာမရှိအောင်လှလုံးကြပေမဲ့ဘီလိန်နေရာကတရုပ်မဆောင်ဘူးကြတာမို့ဒီလိုနေရာကပါဝင်ပါမလားဆိုတာကိုပါပဲ။ဒါပေမဲ့နောက်ဆုံးမှာတော့ခင်ဟီအရဲ့နေရာမှာထိုင်းနိုင်ငံရဲ့နာမည်ကြီး producer ထရိုက်တာနဲ့ဝိုင်းရီတရုပ်ဆောင်တဦးဖြစ်တဲ့အိန်ဒီတန်ပရက်ဆန်ကတရုပ်ဆောင်ခဲ့ပြီးမင်းသမီးဟန်ဆိုဟီနေရာမှာငယ်ရွယ်တဲ့မင်းသမီးပက်ထရီရှာကွတ်ကသူမရဲ့ကလေးကိုမမေးဖွားခင်ရိုက်ဆိုခဲ့ပါ යි ။ထိုင်းနိုင်ငံကတော့အိန်နာကြီးဖောက်ပြန်တဲ့ကားရီရိုက်တဲ့နေရာမှာအကောင်းဆုံးနိုင်ငံတွေတဲကတစ်ခုမို့စကားထွက်လာချိန်မှာလည်းဟောက်ခွက်မရှိအောင်ပြေဆုံးနေခဲ့ပါ යි ။ကိုရီးယားမင်းသမီးကင်ဟီအေးကအသက်50ကျော်အရွယ်တည်ငြိမ်ပြီးထက်မြက်တဲ့မိန်းမတစ်ယောက်ရဲ့ character ကိုအေးအေးငြိမ်ငြိမ်လေး acting ကိုပပလေးပဲပုတ်ပြီးရုပ်ဆောင်ခဲ့ပါ යි ။ထိုင်းမင်းသမီးကြီးအင်းဒီကတော့ထိုင်းရုပ်ရှင်ရဲ့ acting skill တွေအတိုင်းမိတ်ခံစားချက်တစ်ခုတိုင်းကိုအသေးစိတ်ဖော်ပြပြီးပောက်ကွဲစရာရှိပောက်ကွဲငိုစရာရှိဖွင့်ငိုပြီး acting ကိုအသေးစိတ်လေးပုံဖော်သွားခဲ့ပါ යි ။ဟန်ဆိုဟီကတော့ချမ်းသာပြီးလှပတဲ့မင်းကလေးငယ်ဒါပေမဲ့အိမ်အောင်ရှိပြီးသားယောက်ျားတစ်ယောက်ကိုမှတန်တန်ဆွဲနေတဲ့ character ကိုခက်ချစ်ချစ်အတော်တင်တဲ့ style နဲ့ပုံဖော်သွားခဲ့ရပါထိုင်းမင်းသမီးပက်ထရီရှာကွတ်ကတော့ငယ်ရွယ်ပြီးအချစ်ကိုကိုးကွယ်မိရမို့သာသူများယောက်ျားကိုချစ်မိသွားခဲ့တယ်လို့အချစ်ကိုကိုးကွယ်လွန်မိနေပြီးလှပငယ်ရွယ်နေပြီမဲ့ပုံဖော်ထားပါ යි ဇလန်ကအခုမှစတင်ပြသနေရမို့နောက်ပိုင်းမှာမင်းသမီးရဲ့ character အပေါ်ကျုပ်စာ skill တွေဘယ်လိုထုတ်ပြအောင်မလဲ idea အလှည့်အပြောင်းလေးတွေဘယ်လိုထဲလန့်ပြအောင်မလဲဆိုတော့မသိနိုင်သေးပါဘူးထိုင်း version မှာတော့ Korea version လို့တားတယောက်ပဲရှိတာမဟုတ်ပဲတားတယောက်သမီးတယောက်ပိုင်ဆိုင်ထားပြီးပီပီဆောင်တဲ့မိသားစုဘဝလေးကိုပိုင်ဆိုင်ထားရလို့ထင်ရပေမဲ့အိမ်တော်ကြီးဖောက်ပြန်ခံနေရတာကိုနောက်မှသိရတဲ့အမျိုးသမီးတစ်ယောက်ကမိသားစုအတွက်ဘာတွေဆက်ရွေးရသွားမလဲဆိုတာကြည့်ရှုခံစားရမှာပါ။နောက်ဆုံးအနည်းချုပ်ကိုပြောရမယ်ဆိုရင်ဘယ်နိုင်ငံပဲဖြစ်ဖြစ်ယောက်ျားတွေကတစ္ဆာမရှိဘူးဆိုတာပါပဲ။ထိုင်းဒရာမာပရိသတ်တွေဆိုရင်မလွတ်တမ်းကြည့်တဲ့အစကားတစ်ခုမှတစ္ဆာပေးလိုက်ရပါပြီ။ထိုင်းဖက်ရှင်စကားနာမည်ကတော့ The Betrayer ဖြစ်ပါပြီ။ကြည့်ဖြောင်ကြည့်လိုက်ကြပါနော်။